ဒီနေ့ရဲ့ကြောက်စရာအစီအစဉ်လေးမစတင်ခင်မှာလိုက်တစ်ချက်နှိပ်ချင်းဖြင့် CQ အဖွဲ့သားများကိုအားပေးကြပါဦးခင်ဗျာဆရာကြီးဆရာပြောင်းကြီးဟေးဘသူတော့ကွာကျွန်တော်ပါဆရာတောက်ထိန်ပါကျွန်တော်မိမပုံမှန်မဟုတ်တယ်လို့ဖြစ်နေလို့ဗျာတစ်ချက်လိုက်ကြည့်ပေးပါဦးအသက်50ဝန်းကျင်ရှိတဲ့အထက်လန်းဆရာပြောင်းတယောက်ခြံထဲမှာခေါ်တန်းကြလို့အိတ်ရှိကိုထွက်လာကြည့်ခဲ့ပါတယ်ဘလို့ဖြစ်တာလဲကွာနည်းနည်းရှင်းပြစမ်းပါဦးကျုံမိမခင်းတုံးလေမနေ့ကညနေတုန်းကရွာတွေကနေငုံငူကြီးနဲ့ပြန်လာခဲ့တာဗျဒါပေမဲ့သူတခုခုဒေါသထွက်နေလို့နေမှာပါဆိုပြီးတော့ကျွန်တော်သူ့ကိုဘာမှမေးခဲ့ဘူးဗျည9 နာရီလောက်ကျွန်တော်လင်မယားအိတ်ခဲ့ချတာည7 လောက်ရောက်တဲ့အထိကျွန်တော်ကအိတ်မပြောသေးဘူးဗျအဲ့ဒီအချိန်ခင်းတော့ကျွန်တော်ဘေးကနေထသွားပြီးတော့ခြံထဲကိုဆင်းသွားခဲ့တယ်ကျွန်တော်ကတော့သူအိမ်သားသွားတယ်လို့ပဲထင်နေခဲ့တာပေါ့ဒါပေမဲ့တအောက်လောက်ကြာတော့အင်းအောက်ကနေဝက်အော်တန်ကြားလိုက်ရတယ်ဗျဒီတော့ကျွန်တော်ကလည်းဘာဖြစ်တာလဲဆိုပြီးတော့ဆင့်ကြည့်တဲ့အချိန်ခင်တော့ငိုတူတူကြီးနဲ့အိမ်မော်ပြန်တက်လာနေခဲ့တယ်ထူးခြားတာခင်တော့ရဲ့ပါးစပ်မှာသွေးတွေပေးနေခဲ့တာဗျဒါပေမဲ့ကျွန်တော်မမြင်သလိုနဲ့ပဲအိမ်မော်ပြန်တက်သွားခဲ့တယ်ပြီးတော့ကျွန်တော်ဝက်ကိုလည်းသွားကြည့်လိုက်ရောကျွန်တော်ဝက်ကဘိုက်ပွင့်ပြီးတော့သေးနေတာဗျအဲ့ဒါပြီးလို့အိတ်တဲ့အချိန်ကစပြီးတော့ဘာဖြစ်မှမသိပါဘူးဆရာကြီးအော်လိုက်အန်လိုက်ဟိုဘက်လိမ့်လိုက်ဒီဘက်လိမ့်လိုက်နဲ့တညာလုံးအောညီနေတာဘာကြီးကလည်းတဖြည်းဖြည်းနဲ့ပူလာတယ်ဆရာကြီးကျွန်တော်မိမကိုကယ်ပါဦးဗျာတကယ်တော့ခင်သုံးခုလိုဖြစ်လာရတဲ့အကြောင်းအရင်းကိုပြောပြရမယ်ဆိုရင်မနေ့ကခင်သုံးနဲ့ဟိုဘက်ရွာကနေဒီရွာကိုမော်လက်ဆောင်လာရောက်နေဒေါ်စိန်တွဲတို့စကားများခဲ့ကြတာနေစတင်ရမှာပါဒေါ်စိန်တွဲကဟိုဘက်ရွာအပြင်မှာတယောက်တည်းနေနေတဲ့အသက်60နီးပါးအဖွားကိုတယောက်ပါခင်သုံးကပါဇက်ကျန်းတဲ့သူဆိုတော့စိတ်တိုးနေတာကြောင့်ဒေါ်စိန်တွဲကိုအကြီးအကျယ်ဆဲဆူပြောနေခဲ့တယ်ဗျဒေါ်စိန်တွဲကတော့ဘာမှပြောဘဲနဲ့ခင်သုံးကိုသာစူးစူးဆိုင်ဆိုင်ကြည့်နေခဲ့ပါတယ်အသက်ကြီးပြီးအချိန်မစည်းတဲ့ဟာမကြီးခင်သုံးကိုဘာကောင်းမှမှတ်နေလဲဆွဲဖြဲပလိုက်မယ်ဒီလိုပြောလိုက်တော့ဒေါ်စိန်တွဲကငိမ့်မနေတော့ပဲခင်သုံးကိုပြန်ပြောလိုက်တယ်ဗျဟဲ့မင်းကလေးနင်းကငါအကြောင်းမသိသေးရလားမသိတော့လဲသိအောင်လုပ်ရတာပေါ့မကြခင်နင်းနဲ့ငါနဲ့တွေ့မယ်အဲ့လိုပြောပြီးဒေါ်စိန်တွဲကခြေဖနှောက်ပေါက်ခါသူမရွာကိုပြန်သွားခဲ့ပါတယ်ခင်သုံးဟာလည်းဒေါ်စိန်တွဲကိုပါဇက်ကနေတို့ဆဲဆူပြီးအိမ်ပြန်လာခဲ့တယ်ဗျဒါပေမဲ့အဲ့ဒီနောက်ပိုင်းအိမ်ပြန်ရောက်လာတဲ့အချိန်အစလို့တောက်ထိန်ပြောခဲ့တဲ့အတိုင်းခင်သုံးကပြောင်းလဲလာခဲ့တာပါအေးဒါဆိုရင်တော့မင်းမတော်တော်မလွယ်ဘူးပဲတကက်ကဝေကမှသွားချင်ဖြစ်မိတယ်ဗျာဘလို့ဘာပြောတာလဲဆရာကဝေဟုတ်လားအေးဟုတ်တယ်ကဝေကွာရိုးကဝေတော့မဟုတ်ဘူးထမိန်ချုံဓာတ်ဖြစ်တဲ့စနကြိုးကဝေကွာအဘတ်တဝဲမှာတော့နာမည်ကြီးပဲလေဗျာစနကြိုးကဝေဟာလို့ပါအောင်ဗျာကြုံပြီးမအောင်ကဲပါအောင်ဗျပထမဆုံးလုပ်ကြရတခုတော့ရှိတယ်အမဲသား90သားအလက်ဆက်ရဲ့ကုန်းစည်းလက်ဖက်အပြည့်စုံတဲ့ရွာအစုံကလက်ပံပင်အောက်မှာညနေ6 နာရီလောက်မင်းခေါ်ဆောင်တော့ကြွေသူလက်ခံရင်အဆင်ပြေသွားလိမ့်မယ်အဲ့လိုမှမဟုတ်ဘူးဆိုရင်တော့ငါနဲ့တွေ့ကြတာပေါ့ကွာနောက်တနေ့မှာတော့ဆရာပြောင်းရဲ့စကားအတိုင်းတောက်ထိန်နဲ့သူ့တငယ်ချင်းကျော်ရင်တို့အမဲသား90သားနဲ့လိုအပ်တဲ့ပစ္စည်းတွေယူကာရွာစုံကလက်ပံမင်းအောက်ကိုသွားခဲ့ကြပါတယ်အဲ့ဒီရောက်တော့ခုံတစ်ခုပေါ်မှာအဲ့ဒီပစ္စည်းတွေတင်ဒေါ်စိန်တွဲကိုအသေးချာတောင်းပန်လိုက်ပြီးသူတို့နေရာအဲ့ဒီနေရာမှာထွက်လာကတပိအနောက်ကနေချောင်းချီနေခဲ့ပါတယ်ဒီလိုနဲ့ည10 နာရီလောက်ကိုရောက်လာခဲ့တယ်ဗျနေဘက်ဆိုတော့အခုအချိန်ဆိုလူတွေအကုန်လုံးအိတ်နေကြပါပြီဒီအချိန်မှာပဲကောင်းကင်ဘုံကနေဝဲပြန်လာတဲ့ငှက်တကောင်ရဲ့အတန်ကိုသူတို့ကြားလိုက်ရပါတယ်ကြီးရတာတော့လင်းလာတန်နဲ့တူတယ်ဗျဒေါ်စိန်တွဲကြီးလာပြီးထင်ပါတယ်တောက်ထင်းတို့လည်းကြောတချမ်းချမ်းနဲ့ကြည်နေခဲ့ကြတာပေါ့ဗျာငှက်ကြီးကဝဲပြန်ရင်လူရှိမရှိဘေးဘီဝဲရကိုကြည်နေခဲ့တယ်ဗျအဲ့လိုနဲ့ခဏလောက်ဝဲပြန်နေပြီးတဲ့နောက်ခေါ်စာချထားတဲ့လက်ပံမိတ်အောက်ကိုတဟုန်ထိုးဆင်ခဲ့ပါတယ်အောက်ရောက်တော့ခေါ်စာကိုအသေးချာကြည့်ကတစ်ချက်អော်လိုက်ပြီးတဲ့နောက်အမဲသားတွဲကိုနှုတ်သီးနဲ့ကိုက်ချီပြီးထွက်သွားခဲ့တယ်ဗျဒီတော့မှတောက်ထင်းတို့2ယောက်လည်းအစီပြေးသွားပြီးဆိုပြီးရွာထဲကိုအပြေးလေးပြန်လာခဲ့ကြပါတော့တယ်တောက်ထိန်အိမ်ပြန်ရောက်လာတော့ထူးဆန်းစွာနဲ့ခင်သုံးတယောက်အိပ်ပျော်နေခဲ့ပါပြီဒီတော့မှတောက်ထိန်လည်းသူ့မိမအဆင်ပြေသွားပြီလို့တွေးပြီးတော့တပ်ပင်းချနိုင်တော့တယ်ဗျဒါပေမဲ့မနက်ရောက်တော့ခင်သုံးကအရင်လိုပဲလူလိမ်ကိုရိုးနေပြန်ပါတယ်ဒီတော့တောက်ထိန်လည်းမဖြစ်တော့ဘူးလို့တွေးကအထက်လန်းဆရာကြီးဆရာပြောင်းစီကိုအကူကြီးထပ်တောင်းဖို့ထွက်လာခဲ့တယ်ဗျဆရာပြောင်းကြီးဆရာ
ကျွန်တော်မိမမတတ်တာဘူးဗျကူညီပါအောင်ဗျာ အမဲသားကြွေးပြီးတောင်းပန်တော့မရဘူးလားဒီကောင်မမလွယ်ဘူးပဲကွာရတယ်ဘာမှမပူနဲ့ညကြရင်ရွာစုံရောက်ကွင်းမြင့်ကိုတွားကြမယ်မင်းမလိုက်ခဲ့တွေ့ကြသေးတာပေါ့ကွာ ဟုတ်ကဲ့ဆရာကျွန်တော်တကယ်ချင်းကိုပါခေါ်လာခဲ့မယ်လေဆရာကကူညီစရာရှိရင်ကူညီလို့ရတာပေါ့အဲ့ဒီလိုနဲ့ညနေပိုင်းရောက်လာတော့တောက်ထိန်လဲကိုဝေမကိုအပြုတ်ဖြုတ်ဖို့ပြင်ဆင်စရာရှိတာပြင်ဆင်ပြီးကျောင်းရင်ကိုခေါ်ကဆရာပြောင်းစီကိုတွားခဲ့ကြပါတယ်သူတို့ရောက်တော့ဆရာပြောင်းကဘေးလိုအိမ်နဲ့အသင်ဆောင်နေပြီဖြစ်တာကြောင့်တော့ရောက်သားရွာအပြင်ဘက်ကိုထွက်လာခဲ့ကြတယ်ဗျလာဇန်12ရက်နေ့လောက်ရှိတာကြောင့်ည9နာရီဆိုပေမဲ့လာရောင်ကြောင့်အကုန်လုံးကိုရှင်းရှင်းလင်းလင်းမြင်နေခဲ့ရတာပေါ့ဗျာသူတို့လာနေတဲ့ရွာလန့်တစ်လျှောက်မှာလဲခွေးတွေကကြောချမ်းကျင်စရာကောင်းလောက်အောင်ဥနေကြပါတယ်ဆရာပြောင်းကတော့အထက်လန်းပညာတွေကိုနှမ်းစာကျွမ်းကျင်သူပြီးအခြေအနေတွေကိုအကဲခတ်ရင်းနဲ့ဟန်ပါပါလမ်းလျှောက်နေခဲ့တယ်ဗျဒီလိုနဲ့ရွာစုံကွင်းမြင်ကိုတောက်ထိန်တို့ရောက်လာကြပါပြီဒါပေမဲ့အချိန်ကစောလုံးနေတာမို့ဆရာပြောင်းကပြင်ဆင်စရာရှိတာပြင်ဆင်ပြီးတော့ရောက်သားထိုင်ဆောင်နေခဲ့ကြပါတယ်ဒီလိုနဲ့ည7:00 နာရီလောက်ရောက်တော့ပတ်ဝန်းကျင်ကတိတ်ဆိတ်လာပြီးရွာတွေကခွေးဥတန်းကိုတစ်ချက်သာကြားနေရတယ်ဗျဒီအချိန်မှာဆရာပြောင်းကအစီအရင်ကိုစလုပ်လိုက်ပြီးလက်အုပ်ကြီးကဂါရမန်တန်တွေကိုရေရွတ်လိုက်ပါတယ်ပြီးတော့လွယ်ထဲမှာတခုခုကိုထုတ်လိုက်ခါမန်းမုံလိုက်ပြီးတဲ့နောက်မြေကြီးပေါ်ကိုပတ်ဖြန့်လိုက်ပါတယ် ကိုဝေမတော်စိန်သွဲ့အတက်စီယာကြီးများရဲ့အမိန့်နဲ့နင်းကိုတီးငါခေါ်တယ်ရောက်ရရက်ကနေငါရှိကိုအခုလာခဲ့စမ်း ဆရာပြောင်းရဲ့အစွမ်းကြောင့်ဒေါ်စိန်သွဲကမျက်စိတမိတ်အတွင်းမှာပဲအရှိကိုရောက်လာခဲ့တယ်ဗျ ဟဲ့အထက်လန်းဆရာဟိုပြောင်ဒီပြောင်ဆော့ပလို့ဘာလို့ငါ့ကိုခေါ်ရလဲပညာလေးမတောက်တစ်ခေါက်နဲ့ငါ့ကိုမစမ်းကျင်နဲ့နော် ခမည်းဘာဖြစ်လို့ကျုပ်ရွာသူခင်တော်ကိုပြူစားတာလဲမနေ့ကလည်းအမဲသားတွေနဲ့တောင်းပန်ပြီးပြီဒီတစ်ခေါက်တော့ခွင့်လို့ပေးလိုက်ဘာလို့ကောင်းမှနေရတာလဲဗျာ အမဲသားနဲ့လည်းမကျေနပ်ဘူးဟဲ့အဲ့ကောင်မကိုငါသိအောင်တတ်မှာနိပညာလောက်နဲ့ဝင်မရှုံနဲ့ ညှိလို့မရရင်တော့ကျုပ်အစိုးမစုံနဲ့တော့ခမည်းနောင်တရလိမ့်မယ် အဲ့လိုပြောနေတဲ့အချိန်မှာပဲဒေါ်စိန်သွဲကဆရာပြောင်းကိုမီးလုံးကြီးနဲ့လှမ်းပစ်လိုက်တယ်ဗျဆရာပြောင်းကပါနတ်သူပြီးအကာအကွယ်ခါတာကိုမန်းခုံလိုက်ခါကဝေမီးလုံးကိုအပြာရောင်မီးလုံးနဲ့ကာကွယ်ထားလိုက်ပါတယ် ဖျောင်းနေမင်းတို့နောက်ဆုံးနေကြ တောက်ထိန်တို့ကိုအဲ့လိုပြောလိုက်ပြီးကဝေမပစ်လိုက်တဲ့မီးလုံးကိုတံပြန်ခါတာနဲ့ကဝေမစီကိုပစ်ထည့်လိုက်တယ်ဗျကဝေမကလည်းဆရာပြောင်းကိုရှော့တက်လိုက်မိတဲ့အတွက်အငိုက်မိကနောက်ကိုနည်းနည်းလွတ်ထွက်သွားခဲ့ပါတယ် ဒါနိပညာအကုန်လားအေးတွေ့ကြသေးတာပေါ့ ကဝေမကပြောပြောဆိုဆိုနဲ့ဖနှောက်ပေါက်လိုက်ခါသူ့လက်ဆွဲတော်တောင်းဝေးကိုဖမ်းနေလိုက်ပါတယ်တစ်ဖက်ကဆရာပြောင်းကလည်းသူဒီလိုပြဿနာတွေဖြေရှင်းရင်ယူလာနေကြဖြစ်တဲ့ဓမြောင်းကိုထုတ်ယူလိုက်တယ်ဗျဒီအချိန်မှာကဝေမကတောင်းဝေးကိုဝေရမ်းလိုက်ပြီးအနည်းအောင်အလင်းတန်းကြီးကိုဖမ်းနေလိုက်တယ်ဗျပြီးတော့အတော်ကြာအောင်သူမနှုတ်ကနေတခုခုကိုရေရွတ်နေခဲ့ပါတယ်ကဝေမရဲ့အပင်စားလက်နဲ့ဖြစ်ပုံရတယ်ဗျတစ်ဖက်မှာလည်းဆရာပြောင်းကသူ့ဓာတ်ကနေမိုးကြိုလျှက်စီးလိုမျိုးအတဲအောင်အလင်းတန်းတွေကိုဖွင့်လိုက်ပြီးကိုဝေနိုင်ခါတာကိုမန်းမုံရွတ်ဆိုနေပါတယ်အဲ့ဒီလိုပညာရှင်တွေရဲ့အစွမ်းတွေကိုကြည့်နေရတာတောက်ထိန်တို့အဖို့အရန်အောနေရတယ်လို့ကြည့်ရတာကလည်းမျက်လုံးတွေတော့ချိတ်ဆက်ကုန်နေကြဒီအချိန်မှာပဲကိုဝေမကသူ့ပညာဆက်အလင်းတန်းတွေကိုဆရာပြောင်းစီအသက်ကိုပြစ်ထည့်လိုက်ပါတယ်ဆရာပြောင်းကလည်းသူ့မှာရှိတဲ့အစွမ်းနဲ့ကားလိုက်ကြတာပါဗျာဆရာပြောင်းတော်တော်ကြာကိုတောင့်ခံနေရတာပါအဲဒီနောက်တော့ကိုဝေမရဲ့လွတ်လိုက်တဲ့ပညာဘလောက်ဆွမ်းလဲမသိပါဘူးဆရာပြောင်းရဲ့ပစိုးတော်ကျွတ်ကြတော့ပါတယ်ဒီတော့ဆရာပြောင်းကရှက်သွားတာကြောင့်လက်အုပ်ချိလိုက်ခါအထက်ဆရာကြီးများရဲ့အကူအညီကိုတောင်းခံပြီးသူ့မှာရှိသမျှအစွမ်းအကုန်ပေါင်းစားလိုက်ခါကိုဝေမစီကိုပစ်ထည့်လိုက်တော့တယ်ဗျဒီတစ်ခါမှာတော့ကိုဝေမကြီးလည်းမခံနိုင်တော့ပါဘူးနောက်ပြလဲကျသွားပြီးတွေးတွေတောင်အထွက်ကုန်ပါတယ် ဒီတစ်ခါတော့လောက်ထောင်းမော်ဟဲ့ငါစမ်းမကြီးတိတ်မကောင်းလို့ဟိုကောင်မကိုလှုပ်ပေးလိုက်မယ်မဟုတ်ရင်နင်တို့တွေအကုန်သိပြီးသားမှ အဲ့လိုပြောပြီးကဝေမာကြီးကထမိန်ချိုးလိုက်ပြီးတဲ့နောက်လင်းနာအပင်ပြောင်းသွားခါမိုးဘော်ကိုအော်ဟစ်ရင်းနဲ့ပြန်တက်တော့ပါတော့တယ်ဆရာပြောင်းတော်ချက်ဗျာပစိုးတော်ကျွတ်တယ်ဖေးရှင်ပေးလို့ကျေးဇူးပါဗျာ ရပါတယ်ကွာဒါပေမဲ့ငါပစိုးကျွတ်တဲ့ကိစ္စရွာတွေကိုရှောင်ပြောကြနေအောင် အဲ့ဒီနောက်သူတို့၃ယောက်ပြဿနာတွေဖြေရှင်းပြီးတဲ့နောက်ကိုယ့်အိမ်ကိုပြန်သွားခဲ့ကြပါတယ်
တောက်ထိန်အိမ်ပြန်ရောက်တော့သူ့မိမခေတုံးကပုံမှန်အတိုင်းပြန်ဖြစ်နေပါပြီအဲဒီနောက်တောက်ထိန်ဟာညစာမစားရတာ2ရက်လောက်ရှိပြီဖြစ်တာကြောင့်အဝစားဖို့သူ့မိမကိုအခန်းထဲခေါ်သွားခဲ့တော့တယ်ဗျ